အရေးကြီးစားထပ်ပို့ပြီးချစ်တယ်ဟုတ်ပြီဗျာကိုဒီမကောင်းဘူးလားအချင်းကစကားလေးတွေကိုပေါ်ကယူလိုက်သူတပူလေးစကားလေးကိုပြမဆိုးတဲ့စိတ်ကလေးတွေကိုကလေးလေးတယောက်လိုကြောက်တိုက်ကရဲ့သူရဲ့ချင်တာလေး